Hello, my lava. Content version 6.2.2 install လုပ် link ကျွန်တော်နဲ့တူကြည့်ရအောင်ဒါတော့ zip ဖြည့်နေတာပါ zip မဖြည့်ခင်ကျွန်တော်တို့ရဲ့ binary data software တွေကိုအရင်ပိတ်ထားပါ zip ဖြည့်လို့ရတာတဲ့ folder လမ်းကြောင်းလေးတွေဝင်လိုက်ပါပြီးရင်ဒီကောင်လေးပေါ်မှာကျွန်တော်တို့ right click နှိပ်ပြီးတော့ run and run လိုက်မယ်ဟုတ်ပြီအချိန်ကြာမှာဆိုလို့ကျွန်တော်နည်းနည်းကြော်ထားပါနော်ဟုတ်ပြီဒါတော့ပြည်သွားပြီဆိုရင်ဆက်ပြီးတော့ဒီလို next ဆက်လုပ်မယ်သူလောက်ခဲ့တဲ့အတိုင်းလေးပဲလောက်လာမှာပေါ့နော်ဒီမှာ I accept I agree ဆိုလေးဖွင့်ပေးမယ် next ဆိုလေးဆက်နိုင်မယ်ဒီကောင်လေးပဲဆက်နိုင်မယ်စပြလောက်လာခဲ့ပါဘောနော်ပြီးရင်သူ့ရဲ့ location လမ်းကြောင်းတွေမှတ်ထားဖို့လိုပါတယ်ဟုတ်ပြီဒီခု next ဆက်နိုင်မယ်ဟုတ်ပြီကျွန်တော်နည်းနည်းရေးလိုက်တယ်ပေါ့နော်ချိန်ကြာမှာဆိုလို့ပါဒါသူ install တင်နေပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော် finish နှိပ်လိုက်ပါနှိပ်ပြီးတော့ဆိုရင်ဒီကျွန်တော်ဒီစာလေးကိုဖတ်ပါဒီစာရဲ့အတိုင်းကျွန်တော်တို့လိုက်လုပ်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီစာတွေကဒီကောင်လေးတွေကိုကျွန်တော်တို့လိုက်ပြီးလုပ်ဖို့အတွက်ဒီ pet file တွေကိုလာပြီးတော့ဒီကောင်လေးကိုကျွန်တော်တို့ run as နောက်တစ်ခါပြန်ကျွေးရတယ်ပြီးရင်ဒီကောင် next လေးဆက်နိုင်မယ်ဆက်ပြီးတော့ next လေးဆက်နိုင်မယ်ဒီကောင်လေးပဲဆက်နိုင်မယ်အဲ location လမ်းကြောင်းတွေမှတ်ထားပါပြီးတော့ဆိုရင်ကျွန်တော်တို့အဲ့ဒီစာတွေအတိုင်းပဲဒီ command file ကိုလာလိုက်မယ်ပေါ့နော်ပြင်ဒီကောင်လေးကိုအားလုံး copy ယူလိုက်မယ်ပြီးရင်ကျွန်တော်တို့အဲ့ဒီ data C ကိုတွားပြီးတော့ဒီခုလာတဲ့ဒီ address bar ပေါ်မှာကြည့်လိုက်ပါအဲ့ပေါ်မှာတွားပြီးတော့ထည့်လိုက်တယ်အဲ့မှာလမ်းကြောင်းလေးအဲ့ဒါလေးဟုတ်ပြီပြီးနောက်တစ်ခါစောအကောင်ရှိပြန်တော့ဒီကောင်လေးကိုလည်းကျွန်တော်တို့ copy ယူမယ်copy ယူပြီးအဲ့ဒီ data C ထဲကပဲဒီခုလာတဲ့အပေါ် address bar မှာကြည့်လိုက်ပါအဲ့လမ်းကြောင်းမှာတော့ထည့်တယ်ဟုတ်ပြီထပ်ပြီးတော့ဒီကောင်လေးကိုလည်းအဲ့တိုင်းပဲတွားမှာဖြစ်ပါတယ်copy ပြီးတော့ဒီလမ်းကြောင်းလေးထဲမှာကျွန်တော်တို့ထည့်လိုက်မယ်ဒါဆိုရင်အားလုံးပြည့်စုံသွားပြီပိတ်မယ်ပြီးရင်ဒီကောင်လေးကို right click နှိပ်ပြီးတော့ကျွန်တော်တို့ run as နဲ့ run မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာတော့ကိုယ့်ရဲ့ driver ရွေးပြီးတော့ဖွင့်လိုက်ပါနော်ဒါဆိုရင်ဒီ content version license အောင်ကြည့်မယ်ပေါ့နော်ဒီနေရာလေးနှိပ်လိုက်တဲ့နေရာမှာ license type က full ဖြစ်သွားပါပြီအဲ့ဒါခုလိုမျိုး crack version ကို license ရအောင်လုပ်နေဖြစ်ပါတယ်ကိုယ့်ရဲ့ studio 1မှာပြန်ဖွင့်မယ်ပေါ့နော်ဖွင့်ပြီးတော့ခေါ်မယ်ဆိုရင်လည်း instrument ကနေကျွန်တော်ဒီ content လေးနှိပ်ပြီးတော့ခေါ်လိုက်ရင်ပါပဲကျေးဇူးများတင်ပါတယ်ကျေးဇူးခဲ့ပါဆိုင်နောက်ပိုင်းမှာပြန်ဆောင်ရအောင်ငါရောမလည်းမဆောင်ရဲ